အုဆုမတ်စူရီပွဲတော်ကဆိုအုဆုမတ်စူရီပွဲတော်က20အောက်တိုဘာ10ရက်မှာအုဆုမြို့မှာကျင်းပတာပါဒီပွဲတော်ကကိုင်းချိုခေ1596-1695မှာကလေးကစခဲ့တာပါရှေးခေတ်အုဆုမြို့ဟာမီဒီယာဖျားเจ้าနာမှာပေါ်ထွက်ခဲ့တာဖြစ်ပါတယ်1600ခုနှစ်မှာဂျပန်ကိုဘယ်သူအုပ်စိုးမလဲဆိုတဲ့အဆုံးဖြတ်ပေးခဲ့တဲ့ဆကီဂါဟာရာစစ်ပွဲအပြီးမှာအုစုရဲတိုက်ပြိုလဲသွားပါတယ်။အဲဒီနောက်မှာတော့အုစုဟာတိုကိုင်းတိုလမ်းမတစ်လျှောက်မှာဖြစ်စေ၊ဘီဝါကန်တစ်ခွန်မှာဖြစ်စေ၊ကုန်းလန်ရောရေလန်းအရပါအရေးပါတဲ့နေရာလေးတစ်ခုဖြစ်လာပါတယ်။နောက်ပိုင်းမှာတော့တိုကူဂါဝါရှုဂူနာတီခင်မှာကုံသွယ်မျိုးတစ်မျိုးဖြစ်လာပါတယ်။ကုံသွယ်မျိုးမို့လို့ကျွယ်ဝလာတဲ့အုစုမျိုးကလေးရဲ့စိတ်ဓာတ်ဟာလေတန်ဆွန်နှစ်ဖျားကိုကိုယ်ကိုယ်ယုံကြည်မှုတွေနဲ့ပွဲတော်အတွက်တက်တက်ကြွကြွရှိနေတတ်ပါတယ်။တန်တိုင်းမှာပူဇော်ဖို့အပြင်စင်တွေလုပ်ကြကတန်ဆွန်နှစ်ဖျားကိုပူဇော်တဲ့နေ့မှာတော့လမ်းပေါ်တွေမှာစီတန်းလှည့်လည်ပြီးအပူဇော်ခံကြပါတယ်။ဤတို့ခေ1600-1868ခုနှစ်မရောက်မီအထိတော့အဲ့ဒီလိုပူဇော်ဖို့ပြင်ဆင်တဲ့မန်တပ်ကိုစောက်တာ73ခုပဲရှိခဲ့ပါတယ်။အဲ့ဒီအချိန်တုန်းကကျမဟာကျိုးတိုမှာရှိတဲ့ဒိုရှိရာတက္ကသိုလ်မှာအချိန်ပိုင်းနီးပြအဖြစ်ဝင်လုပ်နေချိန်မှာကံကောင်းစွာနဲ့ကျမရဲ့တပည့်ကောင်းမလေးတစ်ယောက်ကယူတတီယာမာဆိုတဲ့လက်ဖက်ရည်ဧကန်မန်တပ်တစ်ခုကိုမိသားစုအနေနဲ့ဆက်ခံထိန်ထားသူပါကျမရဲ့မိသားစုနာမည်ကလည်းအုစုဖြစ်တာမို့ပွဲတော်နာမည်နဲ့တူနေတာကံကောင်းသွားပါတယ်ဖြစ်ချင်တော့ကျမတပည့်မလေးနာမည်ကလည်းနိုရီကိုပဲဖြစ်ပါတယ်တပည့်မလေးရဲ့မိသားစုကကျမကိုပွဲတော်ကိုလာလဲဖို့ဖိတ်ပါတယ်ပွဲတော်မတိုင်မီညနေမှကလေးကပွဲတော်ကျင်းပတဲ့မိသားစုတွေနဲ့ကျမကိုမိတ်ဆက်ပြီးတော့သူတို့ရဲ့ပွဲတော်အပေါ်ဆွေးမြေ့တဲ့စိတ်ကိုအံ့ဩကြည်နူဖြစ်ခဲ့ပါတယ်ဒီလိုနဲ့အိုဆုမတ်ဆူရီပွဲတော်ဟာကျမရဲ့အချစ်တော်ဖြစ်လာခဲ့ပါတယ်။ပွဲတော်မှာအစင်လာတစ်ခုရှိတာကမန်တပ်အပြင်စင်တွေမှာအမျိုးသမီးတွေပါဝင်ကြပေမယ့်ဖြောဖြည်းအဖွဲ့နဲ့မန်တပ်ပေါ်ကိုတော့တက်ခွင့်မရတာပါပဲ။အဲ့ဒီအစင်လာကိုတော့ကျမရဲ့တပည့်မလေးနိုရီကိုကဆန့်ကျင်လိုက်ပါတယ်။သူကလူငယ်တွေကိုစူးစီးပြီးလမ်းပေါ်မှာကိုစောနီခင်ကတစ်သားခုံတန်းရှိတွေချပြီးတစ်ဖက်ဤဆိုင်လေးတည်လိုက်ပါတယ်။ဂျပန်ရိုးရာအချိုမုံကလေးတွေနဲ့တစ်ဖက်ဤဆိုင်ရှင်နွေးချမ်းကိုရောင်းပြီးရံပုံငွေရှာသလိုပွဲတော်ကိုပါဝင်ဆင်နွှဲပါတော့တယ်။အဲ့ဒီဆိုင်လေးကရတဲ့ငွေဟာမတ်တဟောင်းတွေကိုထိမ့်သိမ့်မှုလုံလောက်တဲ့အလူငွေရခဲ့ပါတယ်။ဒီလိုနဲ့ဥစုပွဲတော်ရဲ့နှစ်ကာလရှိကြတဲ့အမျိုးသားများကြီးစိုးတဲ့သဘာဝကိုကျမရဲ့တပည့်မလီနူရီကိုကဥဆောင်ပြီးအဆုံးသတ်စေလိုက်နိုင်ခဲ့ပါတယ်။တကယ်တော့တပည့်နူရီကိုရဲ့အိမ်နန်းကကိုကာရာဆာကီချိုလမ်းပေါ်မှာပဲ။ဂျပန်တော်ဝင်ပလိတ်ဆန်ဆိုဆူတာရဲ့ဓာတ်ကြောင့်ရုရှားရဲ့နောက်ဆုံးအင်ပါယာနီကိုလိုင်နှစ်ဟာကွယ်လွန်ခဲ့ရပါတယ်။တကယ်လို့အမျိုးသားတွေရဲ့လက်ထဲကိုပွဲတော်အပ်ထားရင်သူတို့ကဒေသခံတွေရဲ့သမိုင်းကိုခြံထားပြီးကျင်းပသွားနိုင်ပါတယ်။ဒေသခံဆိုတာသူတို့ရဲ့သမိုင်းကိုတခြားဧည့်သည်တွေသိအောင်ပြောပြဖို့တာဝန်ရှိတာပေါ့။မိန်းကလေးတွေကတော့ဧည့်သည်တွေအနေနဲ့အုပ်စုပွဲတော်ကိုပျော်ဖို့ကြီးမဟုတ်ပဲအုပ်စုသမိုင်းကိုမြည်ဆန်းသွားနိုင်ဖို့ပါကြိုးစားကြပါတယ်။ဒီလိုအတွေ့အမျိုးကမိန်းကလေးတွေရဲ့လက်ဆောင်ပဲပေါ့။1985ခုနှစ်အောက်တိုဘာ10ရက်မှာကျမကဆုနဲ့ကင်ကိုအုစုပွဲတော်စီအလဲလာဖို့ဖိတ်ခေါ်ခဲ့ပါတယ်။အဲ့ဒီအချိန်မှာသူတို့ကအပြည့်ပြည့်ဆိုင်ရာဧကီဟာမှာနေနေကြပြီဖြစ်ပါတယ်။ကျမကသူတို့ကိုဂျပန်ရိုးရာပွဲတွေအကြောင်းလဲသိစေချင်တယ်လို့ဂျပန်မာလီတယောက်ရဲ့အမျိုးသားကဘာကိုစန့်ကျင်တတ်တဲ့စိတ်စောကိုလည်းတွေ့စေချင်ပါတယ်။ကျမရဲ့ခင်မွန်းကလည်းသူတက်နေတဲ့အပြည့်ပြည့်ဆိုင်ရာဆွေးနွေးပွဲမှာခဏနားချိန်ရတော့အတူတက်ဖို့ဆိုဗီယက်ယူနီယံကပညာရှင်တွေနဲ့အတူအုပ်စုပွဲတော်ကိုလာမှာပါဆူရိုနဲ့အတူပွဲတော်လမ်းပေါ်ရှောက်ကြတော့ရွေးရှားမှတ်တပ်တွေကိုလမ်းတွေပေါ်ဆွဲလာကြတာကိုကျမတို့တွေ့ကြရပါတယ်လူကြီးလူငယ်ယောက်ျားလေးအလုံးကမှတ်တပ်တင်3ဘိန်းတက်လှဲကိုဆွဲကြရယူနီဖောင်းကိုစီနဲ့မှုကြည့်လို့ကောင်းပါတယ်အဖွဲ့အစည်းတွေရဲ့တစိုက်တွေကိုထိုးထားကြသလိုအလုံသမားပေါင်းပြီးမျိုးလဲဝတ်ထားကြပါတယ်နော်ခြေမနဲ့ခြေချောင်းတွေကိုခွဲပြီးထိုးသွင်းရတဲ့လက်ရှိပုဖနက်လိုမျိုးဂျပန်ရိုးရာဂျီကာတာဘီဖနက်ကိုလည်းစင်တူစီထားကြပါတယ်။လှဲကိုဆွဲရမှာသူတို့ရဲ့ဖနက်တွေကိုခိုင်နေအောင်ခြေပွားကိုမြေပြင်မှာကတ်ထားကြကခါကိုကုန်းနေအောင်ဆွဲကြတာမန်တပ်ဘောကဂီတပညာရှင်ရဲ့ဖြိုပြမှုကိုလည်းနားစွန့်ရပါတယ်။ဘိန်းတွေအရွေကိုထိမ့်ပြီးတရွေ့ရွေ့နဲ့သူတို့ကမန်တပ်လှဲကိုဆွဲလာကြတာပါ။စုကတော့ကျမရှင်းပြတာတွေနားထောင်ရင်းနဲ့ပဲမြင်ရသမျှတွေကိုငေးမောနေခဲ့ပါတယ်။သူ့မျက်လုံးတွေကလဲဆွဲနေသူတွေရဲ့တကူလုံးကိုလိုက်ကြည့်ကခြေထောက်တွေစီအရောက်မှာတော့ခေါင်းပြတ်မမော့လာနိုင်တာအတော်ကြာတဲ့အထိပါပဲ။နိုရီကိုကြီးအဲ့ဒီလူတွေစီးထားတဲ့ဖနက်ကထူးဆန်းလိုက်တာ။ဘာဖနက်လဲရင်လို့မေးပါတော့တယ်။
ကျမကအိမ်ထဲမှာစီးဖို့ထုတ်တဲ့ခြေမနဲ့ခြေချောင်းလေးတွေခွဲဆွရတဲ့ခြေအိတ်ကိုတာပြီးလို့ခေါ်ကြကြောင်းနဲ့အဲ့ဒီပုံစံကိုအတူယူကအခုလိုဖဏမျိုးပေါ်လာတဲ့အကြောင်းရှင်းပြဖြစ်ပါတယ်။အဲ့ဒီဖဏမှာအောက်ခံကရောဘာဖြစ်ပါတယ်။ခေါင်းမိုးပေါ်တက်ရတဲ့အခါတို့လမ်းပြင်တဲ့အခါတို့မှာအသုံးတည်ပါတယ်။ခြေမကတီးခြားထုတ်ထားတဲ့နိုင်တဲ့အတွက်ခြေကုပ်အားကောင်းတာမို့ဂျပန်ကလမ်းပြင်သူတွေညံအမြင့်တွေပေါ်အလုံးလုံးရသူတွေဂျကာတာပြည်ဖဏတ်ကိုတိတ်သဘောကျကြပါတယ်။အဲ့ဒီဂျကာတာပြည်ဖဏတ်ကိုဘယ်မှာဝယ်ရမလဲလို့စုကမေးပါတယ်။သူကဒီဝေါ်ဟာရာကိုတစ်ခါပဲကြားဖို့ပြင်မယ်။အတန်တော့မှန်အောင်ပြောနိုင်ပါတယ်။ဘာလို့ဝယ်ချင်တာလဲလို့ကျမကမေးတော့ကျမဝယ်ဖို့စိတ်ပိုင်းဖြစ်လိုက်တယ်။ကျမကမြို့လေသွားဖို့ယထာစီရင်စီမှာပေါ့။ဒါမှပလက်ဖောင်းပေါ်ကနေခြေချော်မသွားမှလို့သူကဆိုပါတယ်။သူတို့နေတဲ့အိမ်ငန်းလေးကိုကျမသွားလေတော့သူ့မှာဖဏတ်အသက်600တောင်ရှိနေတာကိုတွေ့လိုက်ရပါတယ်။ဘာလို့ဖဏတ်တွေအများကြီးလိုတာလဲလို့မေးတော့ကျမရဲ့တခုထီးသောသဘောကျတဲ့အရာလေးလို့ပြန်ဖြေပါတယ်။အမလီလီနောက်ဆုံးတော့သူဖဏတ်ကြိုက်တာဂျာကာတာဘီဘာအစ်စ်ပါသွားပါရောလား။ကျမကရေစရာတစ်ခုကိုမြင်အောင်နေမိပါတယ်။လုံကြီးဝိလေးရှိတဲ့စုကစပိန်ပေါ်မှာဂျာကာတာဘီကိုစီးပြီးကာမိုမြစ်တစ်လျှောက်သွားနေတဲ့ပုံပေါ့။အိုးကျမဘလို့လှုပ်ရပါ။ကိုကိုကိုယုံကြည်မှုရှိပေမဲ့သူ့မှာအဲ့ဒီစိတ်ကူကိုဆွန့်လွတ်သွားအောင်ကျမဘလို့လုပ်နိုင်မှာပါလဲ။ကျမကဒီဖဏတ်ဟာအလုတ်ကျန်းသမားတွေအတွက်ပါလို့များပြောလို့ကတော့ခွဲခြားဆက်ဆံမှုလို့ဝေဖန်ခံရအောင်မှာ哦ဒီဖဏတ်ဘယ်မှာရောင်းလဲဆိုတာသိတယ်မဟုတ်လားလို့စုကထပ်မင်းနေပါတယ်သိတယ်လीနီယိုဒရာနာကအရှိတ်နဲ့နဲ့တွားရင်ရပြီလို့ဖြေတော့သူ့ကိုအဲ့ဒီဆိုင်စီပို့ပေးဖို့ပြောတော့တာပါပဲကျမလည်းသူ့ထောင်ကျောက်ထဲပိတ်မိတော့မလို့ပါနောက်မှာအရှိတောင်အရှလေးလာရေးဌာနမှာတိုင်းပြည်အသီးသီးကပညာရှင်တွေဝင်ထွက်နေတာမို့အဲ့ဒီလိုဖဏတ်မျိုးကိုစီးဖို့မတင့်တော်ဘူးလို့အတန်တန်ဖြောင်းပြရပါတော့တယ်။ကျမတို့ရဲ့စကားပုံတစ်ခုမှလည်းပစ္စည်းမှန်နေရာမှန်ဆိုတာရှိတာမို့ကိုယ့်နေရာမှာကိုယ့်ပစ္စည်းတွေကိုသူ့ဟာနဲ့သူတင့်တော်အောင်ထားရမယ့်အကြောင်းကိုလည်းပြောရတာပေါ့။သူကတော့ကျမပြောချင်တာကိုသိသဘောပေါက်ပုံမရပါပဲ။နောက်ဆုံးမှာတော့စိတ်မပါတပါနဲ့ကျမရဲ့အကြံကိုလက်ခံလိုက်ပါတယ်။အဲ့ဒီလိုဂျာကာတာဘီဖဏတ်ကိစ္စညှင်းခုန်နေကြတာနဲ့ပဲကျမခင်မွန်းနဲ့ချိန်ထားတဲ့အချိန်ကကျော်သွားပါပြီ။ကျမရဲ့တပည့်မလေးနူရီကိုအိမ်ကိုရောက်တော့နိုင်ငံခြားဧည့်သည်တွေကိုအခမ်းအနားအစီအစဉ်ကပြီးတောင်သွားပါပြီ။အဲ့ဒီနေ့ကသူတို့ရဲ့ဧည့်သည်တွေကတော့ရုရှားကပညာရှင်တွေ၊ဂျပန်စာသင်နေတဲ့အမေရိကန်ကျောင်းသားလေးတွေ၊ကျမတို့လင်မယားနှစ်ယောက်နဲ့စုရမြန်မာသားအမိနှစ်ယောက်ပေါ့။တကယ်တော့ဂျပန်အိမ်လေးတွေကလူ30ထပ်ပို့ပြီးမဆန်တတ်ပါဘူး။ကျမတို့အားလုံးအိမ်ထဲမှာနေရယူပြီးမကြခင်မှာပဲအိမ်အောက်ဆုံးတက်မှာကာကာမီဖျားတွေခင်းထားတဲ့အခန်းလေးထဲပလွေတန်နဲ့ခေါင်းလောင်းတန်တွေဝင်ချလာပါတော့တယ်။လဖေးဤပွဲမှာတစ်လျှောက်လုံးအေးအေးငြင်းငြင်းနေနေရမယ်ဆိုတာကိုမိသွားကြသလိုပဲဧည့်သည်တွေအားလုံးကအပေါ်ဓာတ်ကိုအပြည့်အလွှားတက်ကြပါတော့တယ်။ပွဲတော်ရက်တွေမှာအိမ်တွေအားလုံးဟာအပေါ်ဓာတ်ပြတင်းပေါက်တွေအားလုံးကိုဖွင့်ထားတက်ကြပါတယ်။တတမီယာတွေကိုခင်းထားတဲ့ပုံကလည်းပြဿတ်ယုံကြည်တဲ့မှာတိတန့်အခန်းခွဲခုံလေးတွေလူပေါ်ရွေးရှာမန်တက်တွေရဲ့အစဉ်အမြင့်ကအိမ်အပေါ်ရက်နဲ့ကျန်းတပြည်တဲ့အောက်မှာရှိတာမို့အခုတော့ကျန်းပေါ်ထိုင်ရတာနဲ့မတူပဲအစဉ်အမြင့်ပွဲကြည့်စင်မှာတို့ခံစားရနိုင်တယ်လီဒါကြောင့်မန်တက်တွေလှည့်လာတဲ့အခါမှာဧည့်တွေကအပေါ်ရက်ကိုအပြေးတက်ကြတော့တာပါဆုနဲ့ကင်ကဧည့်တွေအားလုံးရဲ့ရှေ့ဆုံးကအလယ်မှာထိုင်လိုက်ကြပါတယ်ကျမကသူတို့ကိုရှင်းပြဖို့အနောက်ကလျက်မှာပဲနေရာယူလိုက်ပါတယ်တယောက်ယောက်ကရှုံမိုးရှုံမိုးလို့ရွတ်လိုက်ပါတယ်ဂျပန်တယောက်ကအဲ့ဒီလိုအော်လိုက်ရင်ပဲဧည့်သည်တွေကရှုံမိုးရှုံမိုးဆိုပြီးတံမြိုင်လိုက်အော်လိုက်ပါတော့တယ်။ဒီဒေသခံတွေရဲ့အတန်တက်ကနည်းနည်းကွဲတော့ကျမကဘာကိုဆိုလို့မှချက်ချင်းမသိပါဘူး။နောက်မှရှုံမိုးဆိုတာ I want လို့ပြောကြောင်းသိသွားပါတော့တယ်။လူတွေကမန်တက်ပေါ်ကဖြောပြသူတွေကိုစိုးပြတီးပြပါပြောကြည့်ချင်တယ်လို့ဩဘာပေးပြီးသူတို့ကလည်းပွဲကြည့်သူတွေအတွက်စိုးတီးပြကြပါတယ်။ဂျပန်ခေါင်းလောင်းကလေးကကန်ကန်ချီကီချီကီလို့မြည်နေတယ်လို့ဘုံကလည်းဘူကူဘူကူဒွန်ဘူကူလို့အတန်ထွက်ပါတယ်ပလွေကတော့စိတ်မရှိတရှိနဲ့ဟာဟာဟီဟိုဟိုလို့ချဲတော့တာပါပဲလူတွေကလည်းတန်စင်ကိုလိုက်ပြီးဂျပန်လူတစ်မျိုးရုရှားလူတစ်သွဲအမေရိကန်လူတစ်နည်းမြန်မာလူတစ်ဖုံနဲ့ရင်းထိုးလှူရှားလာကြပါတော့တယ်ကျမတို့ရဲ့ဖြောပြပြပါဗျို့ဆိုတဲ့အတန်ကိုကြတော့ယူတာတီယာမှာဖြောပြရေးရွေးလျားမန်တက်ကကျမတို့ရှိနေတဲ့အိမ်ရှိမှာရက်လိုက်ပါတယ်ဒီမန်တက်ကကျမတို့ရှိနေတဲ့အိမ်ရှိရာလမ်းရဲ့အပိုင်မန်တက်မှုစောင့်ကြည့်နေသူတွေဟာပိုပြီးစိတ်တက်ကြွကစိတ်အားထက်သန်လာခဲ့ကြပါတယ်တပည့်မနိုရီကိုရဲ့အကူကဆိုရင်သူ့အဖိုးနဲ့အဖေလိုပဲပလူဖြောပြမှုကိုအားရပါရစိတ်လှုပ်ရှားစွာတင်ဆက်နေတာသူ့ကိုတချမ်းချောင်ရွေးရှားမန်တက်အပြင်ကိုထွက်နေသလိုပါ
Juta dia yama mandaka dan sompia jangma bata yi aya lepe yi wabi da ne twa la gira pshipare manda alema ro pia wipi duri adra niya shibi palema amuba zinjan li shibare di manda liye liwa chakaro shindu pongji da baha makangso wari go mounto pike bure niya ludiyaka yuini ne waiwati go apo akpa pianga tansin aung lopi da niya မိမငယ်လေးတယောက်ကဘုံဒီကဂီတဖျော်ပြတဲ့နေရာဆိုတာပါပဲအဲ့ဒီလူတွေအားလုံးဖျော်ပြပြီးတဲ့အခါမှာတော့ပလူသမားဘုံသမားဧသမားတွေအားလုံးဟာပဝါတွေကိုမြှောက်ကြတယ်လို့ဝါရွက်နဲ့ထုတ်တာတဲ့ဂျပန်ရိုးရာစာမုန့်တွေကိုပါအိမ်နဲ့ပြစ်ပေးခဲ့ကြပါတယ်လူတွေကပျော်ရွှင်ဝမ်းမြောက်စွာပဲလက်တွေကိုစတန်းကလက်ဆောင်တွေကိုစုပ်ဖမ်းကြတော့တာပေါ့ဒီလက်ဆောင်တွေရရင်ကန်ကောင်းလေးမယ်လို့အများကယုံက
ခကြကြဟန်မျိုးလုတ်ပြနေပါသေးတယ်။စုကိုကြည့်ရတာလေပါလေးတွေနီးမြန်ပြီးပျော်နေပုံပါပဲ။သူကတော့လက်ဆောင်တွေကိုအမိဖမ်းလိုက်မှမဟုတ်ဘူးပေါ့။တကယ်တော့သူလက်မထက်ခင်တော့ငါဆိုရင်အိမ်အဖော်တယောက်ယောက်ကသူ့ကိုပြုစုပေးခဲ့တာမို့သူကတော်ဝင်သူတယောက်လိုနေခဲ့ပေမဲ့အခုတော့အိမ်ရှင်မဖြစ်နေပြီမို့။ဘာမဆိုသူ့ဘာသာစီမံခန့်ခွဲနေရပြီလေ။သူကဂျပန်ရိုးရာချီမကီမုံကိုကန်ကောင်းဖို့ဆိုပြီးအရေးယူစရာလဲလုံးမမလိုပဲကိုသူကိုယ်တိုင်ကကန်ကောင်းခြင်းတွေကိုတည်လာနိုင်သူမဟုတ်လားတကယ်တော့တမန်လူတွေရဲ့အပြုအမူနဲ့တော်ဝင်သူတွေရဲ့အပြုအမူတွေကကွဲပြားတတ်တာတဘာဝပဲလို့ကျမတွေးနေမိပါတယ်ကျမလည်းစုအနောက်ဘက်ကိုကြလာတဲ့ပဝါတစ်ပိုင်းကိုပွဲတော်လက်ဆောင်အဖြစ်စုကိုပေးခဲ့ဖြစ်ပါတယ်မန်တက်ကကျမတို့အိမ်ရှိကနေဖြတ်ကျော်သွားခဲ့ပါပြီ။နောက်ထပ်ရွေးရှာမန်တက်များစွာအိမ်ရှိကနေတစ်ခုပြီးတစ်ခုဖြတ်သွားခဲ့ကြပါတယ်။မန်တက်တိုင်းမှာလှစ်ဝက်ပစ္စလက်အစီအစဉ်တွေပါလို့ပါပဲ။ဒါပေမဲ့ကျမတို့ကိုလက်ဆောင်တွေလှမ်းပစ်ပေးမယ်မန်တက်ကတော့နောက်ထပ်မရှိတော့ပါဘူး။ဖြိုပြမှုပြီးဆုံးသွားတဲ့အခါမှာတော့အမေရိကန်ကျောင်းသားတွေကပြန်သွားခဲ့ပါတယ်။ရုရှားကအဲ့ဒါနဲ့ကျမတို့အုပ်စုကတော့လက်ဖက်ရည်တောက်ဖိတ်ကြားထားတာမို့ဘေးကအခန်းစီပြောင်းလာခဲ့ကြပါတယ်။ Miss Awasaki ကနေလဲစားကိုပြင်ဆင်ထားနေပါတယ်။အဲ့ဒီခေတ်ကရုရှားပညာတော်သင်တွေကိုပြည်ပနိုင်ငံတွေစိတ်လုံးမှုတွေမှာသိမတင်ကျက်တော့ပေမဲ့ဂျပန်မိသားစုအိမ်တွေကိုဖိတ်ကြားခံရတာမျိုးတော့သူတို့လည်းမကြုံဘူးသေးချင်ပေါ့။ဒီတော့သူတို့ကဂျပန်ရိုးရာဆူရှိတဲကဆာဘာဆူရှိ၊ငါတတာငါဆူရှိနဲ့ဆာကီဟန်ကောင်းညင်းနဲ့ပဲနေမုံကိုတိတ်မစားဘူးကြပါဘူးသူတို့ကရှေးရိုးဆွဲသူတွေပြပြီးငါးဆူရှိကိုအစာပိုင်းမှာတိတ်မတိုးထိခဲ့ကြပါမယ်တိတ်မကြခင်မှာပဲအရသာကောင်းတဲ့ဆူကစားလာကြပါတယ်ဆူကတော့ငါးဆူရှိကိုတိတ်ခရင်မတွေ့ပဲကောင်းညင်းပဲနေမုံကိုထတ်ထဲပါတော့တယ်ဆူရဲ့တူကိုင်မုံကလည်းဂျပန်တွေတူကိုင်မုံနဲ့အတူပါတယ်ကင်ကိုကြည့်ရတာတော့မန်တက်ပေါ်ကပေးသွားခဲ့တာတွေနဲ့ပြည့်နေသလိုပလတ်စတစ်တနတ်တလက်လည်းရထားလို့တော့သူ့ဘာသာကြီးနဲ့ပြီးပိုက်ပြည့်နေသလားပါပဲနိုရီကိုရီမစ်အဝါဆာကီကိုပြပြလိုက်ပါကောင်းညင်းနဲ့ပဲနေကကျမတို့စီမှာလည်းရှိတယ်လို့ကျမတို့ကကောင်းညင်းပေါင်းလို့ခေါ်တာလေးလို့ဆိုပါတယ်ကျမကပဲနေရောရှိလားလို့ဆိုတော့ရှိချောင်းဖြေပါတယ်အိမ်ရှင်ကလည်းမြမမကောင်းညင်းနဲ့ပဲနေရှိတယ်ဆိုတာသိပြီးသဘောရည်ကျနေတာပေါ့မြမမစကီဟန်ရှိတယ်လို့ပြန်ပြောပြနေလေကျမတို့အိမ်အပြန်ဘူတာယုံစီလျှောက်လာကြတော့ရုရှားပညာရှင်တယောက်ကသူ့မြမပြည်ကိုရောက်ဖို့ကြောင်းပြောလာပါတယ်သူကမြမပြည်ကိုဘလို့သဘောရလဲလို့သူ့ကိုမေးတော့ပူတယ်မခံနိုင်လောက်အောင်ပူတယ်လို့သာအထက်ထက်ပြောနေပါတော့တယ်သူကအိန္ဒိယအသွားမှာမြန်မာပြည်ကိုဝင်ခဲ့တယ်လို့ဆိုတော့ကျမမှာတကားပိတ်မူဝါဒရှိနေတဲ့မြန်မာပြည်ကိုဘာလို့သွားခဲ့တာလဲဆိုပြီးတွေးကြည့်တော့ဆိုဗီယက်ရောမြန်မာပါဆိုရှယ်လစ်နိုင်ငံတွေဆိုမှုဆိုတာသဘောပေါက်မိလာပါတယ်ဂျော့ချ်အော်ဝဲရဲ့တရိတ်ဆန်ကဘာတို့1984တို့ဆိုတာဆိုဗီယက်နဲ့မြန်မာကိုကြည့်ပြီးရေးတယ်လို့ဆိုကြတယ်မဟုတ်လားတနိုင်ငံကတိတ်အေးပြီးနောက်တနိုင်ငံကတိတ်ပူနေတာတော့ကွဲပြားတာပေါ့ရုရှားနဲ့မြန်မာမှာနိုင်ငံရေးစိတ်ကူးတူပြီးဂျပန်နဲ့မြန်မာမှာတော့စာကီဟန်ချင်းတူတယ်လို့ဆိုရမှာပေါ့လေနိုင်ငံရေးစိတ်ကူးဆိုတာအချိန်ပြောင်းလာရင်ပြောင်းသွားနိုင်မင်းပဲအစားအစာကတော့ပြောင်းဖို့မလွယ်ကူပါဘူးပို့ပြီးလေအေဂျင့်နဲ့တူညီမှုမို့အစားအစာတူရတာကောင်းတာပေါ့လို့တွေးမိနေပါတယ်ကျမနဲ့စုနှစ်ယောက်စလုံးကအောက်စဖို့မှာဆိုရင်နိုင်ငံခြားသားလို့နေခဲ့ရတာကိုဒါပေမဲ့ကျမကမြန်မာရောဂျပန်မှာပါတူညီတဲ့အစားတောက်ရင်ချင်းမှုရှိနေတာကိုရုတ်တရက်မေ့နေခဲ့တာပါဒီအိုဆူမဆူရီပွဲတော်ကပဲကျမတို့ကိုဒီအတွေ့အတွေ့မိအောင်ဖန်ကြီးခဲ့တာပေါ့လူသူဘဝတွေကစုနဲ့ကင်မနိုးက
Jodo Buddha yong ye, a shim yapa mashi de, a bibi sanya egi hama, bawa atit kugu, sake jababi. Sugaro, ausboga, bwa nita niguwe, pian dong mare. Chidali le piaune, gacha dayo, wa shanga ja on, suga, seven hound dazigu, we like bare. Chowla long long, tuga, nyama wusong would be, eddy seven dazine, shoutuaro rababe. Game gale, mularan jang lima. Chong da lu ya toa bare, jatanagaro, tuga, japan lu longa namalero, sa lime lo do babu. Suga, pidisha kongsiga, nga la pide, inglesa o duigube, a dene ma time baby, chonga juidari, sa rabo. Tuga, chong doa ra piore, sa chiziam lupe me, juidagaro, sa nine li lu, pipio ve pio bare. Suga, ingrina saude inugu, mejin babu temae, peya duma, chamaru ingu yao lion, tubala saila bobata chong pioli shibare. November Lamaro, Tuga, Christmas Ma, Tuzila Lejame, Mike and Alessandro Adra. Lianama will be a mammo, show this angle, called up people, pure lavarore. Suga, Enia machine, Nidonga, King Ere, Tangagin Diaha, Enia Lijan Lai Malo Damo, Tuga, Eddie Lijan Lai Neve, Lama Weda Pare. Eddie Chema, Lenama, Porani Nide, Alessandra, New Delhi Gudoyabi, Simlaga Nilame, Mike and Eduga, Japango, Adula Jamava, Abjale, Eddie Lube, Season Biama Pika, Lama Puri Guru, Suga, Biamava, Tuga, Morame, Lien Kis and Chinziago Gibi, Sashi Lashi, Uinilie, Jamagaro, Eddie Bima Yingo, Bimalu Laro Rababe. သိရှော့ပြီးတဲ့ဆိုပေမဲ့အပြန်လက်မှတ်တွေကတိတ်မချိုးလာပါဘူးငွေလည်းချိန်ပြီးတော့သူကတက်ပြင်းကြီးချလိုက်ကနူရီကိုကြီးယောက်ျားတွေဆိုတာဘလောက်များတို့ခပ်ပြီးတဲ့သရဝရီများပါလိမ့်တော့လို့ဆိုလိုက်ပါတော့တယ်။ဆူကလာစင်ဝင်ငွေအဖြစ် စုအတွက်ကတော့ကျမကမြမတန်ယုံကိုဝင်ငွေရဲ့ဆေးရခိုင်နှုန်းပေးရတာမို့ရန်900ပေးရမယ်လေလို့ဆိုတာမို့သူ့ဝင်ငွေဟာတိတ်တော်မဟန့်လာဘူးဆိုရမှာပါအဲ့လိုဒါမပေးရရင်ကောင်းပါပဲလို့စုကပြောပါသေးတယ်ကျမကတန်ယုံကိုဘာအတွက်ပေးရတာလဲလို့မီးတော့စုကဘာမှပြန်မဖြေခဲ့ပါဘူးဘာပဲဖြစ်ဖြစ်ပေးရမှာပေါ့လို့တော့ပြောလေ အင်္ဂလန်မှာရှိတဲ့မြန်မာတွေအနေနဲ့သူတို့ရဲ့လာဆင်ဝင်ငွေတွေကဆေးရခိုင်နှုန်းကိုမြန်မာတန်ယုံကိုပေးစရာမလိုခဲ့ပါဘူး။ထောင်900လေးစက္ကနှစ်ခုနှစ်ဝင်ကြီးချက်အတလီနယ်ဘူဂျောင်းဆန်တို့သဘောတူညီချက်မှာအဲ့ဒီကိစ္စထည့်ပြောခဲ့ကြတယ်လို့ဆိုပါတယ်။ဂျပန်နဲ့မြန်မာကြားမှာတော့အဲ့ဒီသဘောတူညီချက်ကိစ္စမျိုးမရှိပါဘူး။ဂျပန်မှာအလုပ်လုပ်နေတဲ့မြန်မာတွေအနေနဲ့သူတို့လာကြတဲ
ဒီကိစ္စကိုဂျပန်အစိုးရကမကြာခဏကန့်ကွက်ခဲ့ပြီးလည်းဖြစ်ပါတယ်။ဒီလိုကောက်ခံမုံကကျမတို့စီမှာယာကူဆာတွေလောင်ကစားဝိုင်းတွေကြီးကငွေကောက်ခံမုံမျိုးနဲ့တူနေပါရဲ့။ဒီငွေကိုဘသူကမှလည်းကြည်ကြည်ပြူပြူမပေးချင်ကြပါဘူး။စုကဂျပန်ကိုရောက်လာချိန်မှာသူ့လက်ထဲဘာငွေမှမရှိပါဘူး။သူကအောက်တိုဘာလစမ်းမှာငွေရတော့မှပဲလို့သိနေလေတော့ဂယုလည်းမဆိုင်ပါဘူး။ကျမကပတ်စံမရှိလည်းပဲအမြဲအဆင်ပြေအောင်လုပ်နိုင်ပါတယ်လို့ပြောလေရဲ့။ဒီလိုအကြောက်လန့်မရှိတာကပဲသူ့ရဲ့အောင်မြင်ရေးတော့ချက်ဖြစ်လာတာပါ။သူရမယ့်ငွေကများကောင်းများမှာဖြစ်ပေမဲ့အခန်းကားကကျမရဲ့အမကန်နဲ့စားတောက်ကုံစိမ့်နှုံးနဲ့များလီတော့မလွယ်ပါဘူး။သူကသူ့စေတနာလှုပ်ဖို့အာယုံထားပြီးရသမြငွေလေးတွေကိုစုဖို့တွေးခဲ့ပါတယ်။ဒါပေမဲ့မိုက်ကယ်တို့သားဖတ်အတွက်လေရင်လက်မှတ်ဖို့အကုန်ခံရဖို့ဖြစ်လာခဲ့ပါရော။သူ့ရဲ့ပထမစာရီထဲမှာမိုက်ကယ်ကသူ့စီလိုက်လာမယ်လို့မပါခဲ့ပါဘူး။တကယ်တော့မိမတယောက်ဖို့သူ့ကလေးတွေထက်ခင်မုန်းကိုဂယုစိုက်ပေးဖို့လိုနေပြန်ပါရောသူတို့ကပို့ပြီးတောင်းဆိုတတ်သူလီယောက်ျားဆိုတာကျမတို့လိုမိမတွေအတွက်အမြဲပြဿနာပေးနေကြတာမဟုတ်လားကျမတို့နှစ်ယောက်သားတပြင်းလေးများပြိုင်ချလိုက်တော့မို့လင်းရင်လက်မှတ်ရောင်းသူကရေမောလိုက်ပါတယ်ဒီဇင်ဘာ20မှာတော့မိုက်ကယ်နဲ့အလက်ဇန်ဒါရောက်လာပါတယ်သူကခရစ်စမတ်ညစာလေးပြင်ဆင်ပြီးပမောက်ခယိုကိုယာမနဲ့ဇနီးရဲ့သူ့ရဲ့ဂျပန်စာဆရာမမီချီကိုရဲ့ကျမရဲ့ကိုဖိတ်ကြွေးကကျေးဇူးတင်စကားဆိုပါတယ်သူအခန်းလေးရဲ့နာယံနဲ့အမုံမှာအလက်ဇန္ဒားအင်္ဂလန်ကယူလာတဲ့အလှပတစားဆန်တဲ့ပစ္စည်းလေးတွေနဲ့လှလှပပပြင်ဆင်ထားပါတယ်ကလေးတွေကတော့ပျော်နေကြတာပေါ့ညစာကိုအသားကောင်းကောင်းနဲ့ပြင်ဆင်ထားတာမို့စူတယောက်ပစံအီလေးပိန်တော့မှာပဲလို့ကျမလည်းစိတ်ပူနေမိပါတယ်သူကအောက်စဖို့ကယူလာတဲ့အစာပလာတချို့နဲ့ခရစ်စမတ်ပူဒင်ကိုဖုတ်ပေးပါတယ်ကလေးတွေကတော့အခန်းထဲမှာအငိမ့်မနေနိုင်ကြပါဘူးကော်ရီဒါတစ်လျှောက်ပြေးလွှားကြပြီးအေဂီဟာတဲ့ကတခြားကလေးတွေကိုရှာကြလိမ့်ရင်အေဂီဟာမှာနေကြတာကနိုင်ငံခြားသားပညာရှင်တွေမို့အင်္ဂလိပ်လိုပြောနိုင်ဂ
ချမ်းမဲ့သူတွေမဟုတ်လားဂျပန်เจ้ามาစကားမပေါက်ပေမဲ့ဒီမှာတော့သူတို့စကားပြောစရာလူရှိနေတာကိုဒီတော့သူတို့ကဒီကကလေးတွေကိုရှာဖွေပေါင်းသင်ရတော့တာပေါ့တကယ်တော့အဲ့ဒီဟာမှာရှိသူတွေကပညာရှင်အဖြစ်လာကြတဲ့သူတွေမဟုတ်မငယ်ကြတော့ပါဘူးဒီတော့စုကအကိုကြီးအမကြီးတွေရဲ့လူလေးစားဖို့နဲ့တွားရှုပ်တယ်လို့မလုံးမိစေဖို့သူသားတွေကိုတွန်တယ်မှာတော့တယ်ဒါပေမဲ့အဲ့ဒီဟာမှာရှိနေတဲ့ပညာတော်တ
ယ်ကိုလွယ်လွယ်ရောက်သွားနိုင်တာပါ။သူကဒီဂီဟာကိုရောက်တာနဲ့မြမပြည်ကပညာတင်တယောက်နဲ့ဆက်သွယ်မိတော့တာပါပဲ။တကယ်တော့ဒါဟာသူ့အဖို့မြမပြည်ကလူငယ်ပညာရှင်နဲ့ဓာတ်ရိုက်ဆက်ဆံခွင့်ရလိုက်တဲ့ပထမဆုံးအခွင့်အရေးများဖြစ်လေမလားပါပဲ။သူ့အနေနဲ့မြမပြည်ကလာတဲ့ပညာတော်တင်တဲ့ပညာရှင်တွေကိုပို့ပို့ပြီးတွေ့လာလိမြမပြည်ကလူတွေအနေနဲ့သူ့ဖေဘူကျော်အောင်ဆန်းအပေါ်ဘလောက်ထိဂုဏ်ယူကြတယ်ဆိုတာကိုသိလာလိလိဖြစ်ခဲ့ရပါတယ်။စုအပေါ်သူတို့ဆက်ဆံမှုကိုကြည်ယုံနေတယ်။အဲ့ဒီလိုဘူကျော်အောင်ဆန်းအပေါ်လူတွေရဲ့ချစ်ခင်လေးစားစိတ်ဟာတိတာလွန်လာပါတယ်။ဒီလိုနဲ့အောက်စဖို့ကစုနဲ့ကျူတိုကြားကစုကြားမှာခြားနားလာတယ်လို့ကျမကတစတစတွေးမိလာပါတယ်။စုရဲ့အိမ်တော်ရှင်မမိခင်နဲ့သူတည်တနာသမားဆိုတဲ့အခန်းကဏ္ဍတွေမှာအပြောင်းလဲမရှိပေမဲ့ကျူတိုကစုမှာတော့သူစီမှာမတိမသားရှိနေပြီးသားဂုံတိတ်ခါတွေပြန်လဲကနိုးထလာပါတယ်။စုကိုယ်တိုင်ကလည်းအင်မတန်တော်တဲ့မြမပညာတတ်လူငယ်တွေစီကသူ့အပေါ်မျှော်လင့်ချက်ကြီးကြီးထားနေတယ်လို့ခံစားလာနေရတယ်လို့လည်းကျမကသတိပြုမိလာပါတယ်။ဒီလိုအပြည့်ပြည့်ဆိုင်ရာဧည့်ခေဟာမှာမြမပြေကပညာရှင်လူငယ်တွေနဲ့ထိတွေ့ဆက်ဆံခွင့်ရတဲ့အချိန်ဟာမြမနိုင်ငံရေးအတွက်ရင်းမဲ့လာမဲ့မျိုးစေ့လေးအခြေကျခဲ့နိုင်တဲ့အချိန်ဖြစ်တယ်လို့ပဲကျမကထင်မိပါဗျ။အဲ့ဒီအချိန်တုန်းကစုအကြောင်းကိုတွေ့တဲ့အခါဘူချွန်အောင်ဆန်းနဲ့စုတို့သားအဖမလွတ်မြောက်ရေးအတွက်ခြေလန်းလန်းပုံချင်းတူနေတာကိုစိတ်ဝင်စားဖွယ်သတိထားမိလိုက်ပါတယ်။သူတို့နှစ်ယောက်စလုံးဟာလှုပ်ရှားပြောင်းလဲမှုတစ်ခုကိုမလုပ်ခင်မှာဂျပန်ကိုရောက်လာခဲ့ကြတယ်မဟုတ်လား။ဒီကိုရောက်နေတဲ့ကာလတွေဟာသူတို့နှစ်ယောက်လုံးအတွက်နိုင်ငံရဲ့အနာဂတ်လမ်းကြောင်းကိုပိုပြီးတွေးတောစဉ်းစားကြင်ရတဲ့ကာလတွေလို့တောင်မြင်မိပါတယ်။သူတို့ရဲ့အိမ်မက်တွေပြိဝလာအောင်ဘလောက်အချိန်ယူခဲ့ကြပါသလဲစိတ်ဝင်စားစရာကောင်းတာကတော့မြမပြည်အတွက်တစ်ခါကဒေါမန်ဟွန်တမဂျပန်မီဟာသူတို့နှစ်ယောက်စလုံးရဲ့အတွင်းစိတ်ထဲမှာအပြောင်းအလဲစတင်မှုအတွက်နေရာလေးတစ်ဖွဲဖြစ်လာခဲ့တာပါဗုဒ္ဓဖျားရင်ခွင်မှစုကတခါတလေတိတ်ကိုတင်းတင်းမာမာပြက်ပြက်သားသားပြောရပ်ပါတယ်မိုက်ကယ်တို့ကတော့အဲ့ဒီလိုအပြောမျိုးတွေကိုမကြားသလိုပဲဘာဆိုဘာမှပြဿနာမရှိပါဘူးဒါပေမဲ့တချို့လူတွေအတွက်တော့သူတို့ကိုယ်တိုင်စိတ်မကြည်တာနေတဲ့အချိန်မှာဆိုဒီလိုအပြောမျိုးတွေကြောင့်သူ့အပေါ်မှာစိတ်မကြည်မလင်ဖြစ်သွားတတ်ကြပါတယ်ကျမကိုယ်တိုင်လည်းတခါတလေမှသူ့အပြောတချို့ကြောင့်စိတ်ဆိုးဘူးပါယဒီလိုအကျင့်မျိုးကတော့သူ့ရဲ့အုံနောက်ကအလွန်ပြေးလွန်းလို့ဖြစ်ရတာပါအတွေ့တစ်ခုခုအပေါ်မှာတိတ်ကိုပြင်းပြင်းထန်ထန်ခံယူတတ်တာလဲပါမှာပေါ့ဒီအပေါ်မှာတော့ကျမအနေနဲ့ဘာမှစောရကတဆရာမရှိဘူးလေစုကြိုတူမှရှိနေတဲ့အခိုင်မီဒီယာတွေမှာမီနာမာတာချီဆိုကုမ္ပဏီကမာဂျူရီအစိတ်တင်ခဲ့ရတဲ့လူတွေအကြောင်းအများကြီးဖော်ပြနေခဲ့ကြပါတယ်အဲ့ဒီအခါစုကအဲ့ဒီအစိတ်တင်သူတွေဟာရော့ကျင်းငွေတွေကြီးတောင်းနေလို့စုကလောဘကြီးသူတွေပဲလို့ဝေဖန်ခဲ့ပါတယ်ကျမကတော့သူ့ရဲ့လမ်းကြောင်းလွဲသွားမဲ့ဝေဖန်ရေးကိုလက်မခံနိုင်ခဲ့တာမို့ထွက်နေတဲ့ဒေါသတွေကိုထရင်ကနေဒီလူနာတွေခံစားရချက်ကိုတိတိကျကျမသိပဲအခုလိုမဝေဖန်ဖို့ပြောပြပါတယ်။ကျမစိတ်ဆိုးနေတာကိုသူနားလည်သွားတဲ့အခါမှာတော့ခေါင်းလေးငုံပြီးကျမတိသွားပြီလို့ဆိုလျက်သူကနိုင်ငံရေးတရားမျှတစိတ်ရဲ့ဘာသာရေးအစုံအဝါရဲ့တွင်နဲ့ကြည်ပြင်းလာတော့သူမှန်တယ်လို့ခံယူထားတဲ့စံနဲ့မတူကွဲပြားတဲ့အတွေးရှိသူတွေအပေါ်စိန်ခေါ်တတ်ပြန်ပါတယ်။ကျမယောက်ျားနဲ့အငင်းပွားလေးရှိတာကလည်းစုပါပဲအဆုံးမှာတော့စုကပဲအငင်းဆန်မရှိကျမခင်မွန်းရဲ့အတွေ့အကြုံကိုလက်ခံသွားတတ်ပြင်မယ်စုကကျမခင်မွန်းကိုအဖေလိုတစ်မျိုးအကိုလိုတစ်သွဲချစ်ခင်ခဲ့ပါတယ်သူတို့နှစ်ယောက်စလုံးကလူမှုသိပ္ပံသမားတွေလေအတွေ့ကောင်းမှုချင်းလဲတူတာ ਉਹ တနေ့တော့သူကစုနဲ့ကြိုတူမှညစာအတူစားခဲ့ပါတယ်တွေ့တွေ့ချင်းမှာပဲစုကဦးစုဆိုင်ရဲ့လူတွေကကျမကိုတိတ်ပြင်းထန်နဲ့အရန်ပွပွင့်လင်းလင်းပျော်လွန်းတယ်လို့ဆိုကြတယ်။ရှင်ရောအဲ့လိုထင်လားလို့မေးလိုက်ပါတယ်။ကျမခင်မွန်ကလူတွေရဲ့မှတ်ချက်တွေအပေါ်မှတ်ချက်တွေကစုအပေါ်ထိခိုက်သွားတယ်လို့ထင်မိပေမဲ့စုရဲ့လွတ်လပ်စွာတွေးခေါ်ပြောဆိုမှုကလည်းဂျပန်လူမှုပတ်ဝန်းကျင်နဲ့တိတ်အဝင်ခွင့်ကြမဖြစ်ဘူးလို့ထင်ပါတယ်။ Okay ပါစုခင်ဗျာလည်းခင်ဗျာတွေးမိတယ်လို့ရိုးရိုးပဲပြောလीကျွန်တော်လုံနိုင်ခဲ့တယ်လို့ပဲလုံမယ်မဟုတ်ဘူးလား။အဲ့ဒီလိုမလုံနိုင်ဘူးရဲ့လို့မရှိဘူးမဟုတ်လားလို့သူကပြန်ဖြေခဲ့ပါတယ်။စုဟာဂျပန်မှာနေခဲ့စဉ်ကဂျပန်ကလူတွေအနေနဲ့သူ့အပေါ်ဘလူတွေ
တွေးထင်မြင်နေဆိုတာကျွန်မမသိပါဘူး။သူကဒူရီရှိမှာသူ့ရဲ့အားနည်းချက်ကိုပဲဖြစ်ဖြစ်အချက်ခံရအောင်ပဲဖြစ်ဖြစ်ဘာကိုမှပြတ်တာလှုပ်ဆောင်မှာမဟုတ်ဘူးလी။သူကကျွန်မရှိမှာတော့ပွန့်ပွန့်လင်းလင်းပြောဆိုနေထိုင်ပါတယ်။သူကမိုက်ကယ်ရှိရင်တော့ကျွန်မကိုတိတ်ဂယုမထားတော့ပါဘူး။ကျွန်မအမြဲတွေးမိခဲ့တာကတော့သူဟာသူ့အမိမြေအတွက်ဘာမှမလုပ်ပေးနိုင်ဘူးဆိုတာကိုနောင်တရနေတဲ့စိတ်နဲ့မြမပြီကိုချစ်တဲ့စိတ်တွေအမြဲရှိနေတာကအဲ့ဒါကိုကချစ်စရာပဲလी။ဒီနှစ်နှစ်တကူကာလမှာသူတို့သမီးသားစုလုံးကျမတို့နဲ့အတူရှိနေတဲ့အခိုင်မှာတော့သူ့ရဲ့မိမပိသားမှုကိုတွေ့လိုက်ရပါတယ်။1986ခုနှစ်နှစ်တကူနေ့မှာတော့အိုင်ဆန်ဆာကာမိုရီမိုတိုမှာရှိတဲ့ဟီရိုရှိဖျားเจ้าကနေအိမ်ကိုပြန်လာကြတဲ့အခါလမ်းမှာမိုမိုယာမာခက်1594-1623ခုနှစ်ကဖျားเจ้าတော်များများကိုတွေ့ရပါတယ်။အဲ့ဒီเจ้าတွေကတောင်ကုန်းလျှော်လေးတွေမှာကြောက်တုံးနံရံတွေနဲ့အလှဆင်တိဆောက်ထားတဲ့အနုစုဘိတ်မိဟံဘီတုကလက်ရာတွေရှိတဲ့ဥယျာဉ်ထဲမှာရှိပြီးအဲ့ဒီလက်ရာတွေအတွက်နာမည်ကျော်ပါတယ်။ကျမကရီဆန်ဂျီကျောင်းထဲမှာမြမဗုဒ္ဓရုပ်ပွားတော်တစုရှိတာကိုသိထားတဲ့အတွက်သူ့ကိုပြောပြလိုက်ပါတယ်။သူကအဲ့ဒီကျောင်းကိုပို့ပေးဖို့ပြောတာနဲ့ကျောင်းစီသွားတော့နှစ်တကူနေမှုကျောင်းကိတ်ကပိတ်ထားလေ။ကျမတို့လည်းကျောင်းအနောက်ဘက်ကပတ်ပြီးတကားခောက်ကြည့်ကြပါတယ်။တကားပွင့်သွားတာနဲ့တစ်ပြိုင်တည်းမြမဗုဒ္ဓရုပ်ပွားတော်ရဲ့တည်ငြိမ်တဲ့အပြုံရိပ်ကိုဘွားကနေဖူးတွေ့လိုက်ရပါတယ်။သူကအိုးလို့တခွန်းနဲ့ပဲပြောနိုင်ပြီးနောက်ထပ်စကားမဆက်နိုင်တော့အောင်ငြိမ်ကျသွားပါတယ်။မွေးသုံးစနစ်ကြီးတဲ့သူကရန်9000ကိုဖုံးတော်ကြီးစီကတ်လူလိုက်ပြီးကျမ်းမြင်မှာကျုံကျုံကလေးထိုင်ကထီချင်း9ပါးနဲ့ဥသုံးချိန်ချကတော်လိုက်ပါတယ်။ပြီးတော့တွတ်နဲ့ဖျားစာရွဆူတောင်းတော်တာပါပဲ။မိုက်ကယ်ရောကလေးနှစ်ယောက်ကပါဆုလိုပဲဝတ်ပြုကြပါတယ်။ဒါပေမဲ့သူတို့ကတခြားဖျားဘူးတွေဝင်လာတော့မတ်တက်ရက်လိုက်ကြပါတယ်။ဆုကတော့ဘေးပညာကိုသတိမထားမိတော့သလိုဖျားစာကိုသာတရင်တွင်ယွတ်နေပါတော့တယ်။ကျမကဆုရဲ့အနောက်မှာတစ်ချိန်လုံးရှိနေတာမို့ဆုကကိုကိုကိုင်းညွတ်လိုက်ပြန်တက်မှတ်လိုက်နဲ့ဖျားကတော့နေတဲ့ကောက်ချောင်းကိုမြင်တွေ့နေရပါတယ်။အဲ့ဒီအခါကျမဆုဟာမိမ့်မဆန်လှပြီးဆွဲဆောင်မှုရှိတယ်ဆိုတာကိုမြင်လာမိတာပါ။ပထမဆုံးချိန်ပြည့်စုဟာလိုက်လျောနိုင်တဲ့မိမမျိုးလည်းဖြစ်တယ်လို့ကျမတွေးလိုက်မိပြန်ပါတယ်။ကျမတို့ရင်အင်္ဂလန်နဲ့ဂျပန်မှာတွေ့ဆုံခဲ့တဲ့သမိုင်းကိုပြန်ကြည့်တဲ့အခါသူတို့သူ့ကိုမြန်မာပြည်မှာတော့ကျမမဆုံးမိသေးပါလားလို့တွေးမိပါတယ်။ကျမတွေးခဲ့တဲ့စုဟာနိုင်ငံခြားရောက်စုဖြစ်နေတာမို့သူဟာတမလီဝေယုံကိုလွှမ်းခြုံထားတဲ့အသွင်နဲ့ဖြစ်နေခဲ့တာပေါ့။အခုတော့ဂျပန်ကရွာလေးတရာရဲ့ဗုဒ္ဓရုပ်ပွားတော်ရှေ့မှောက်မှာသူဝတ်ဆင်ထားတဲ့တမလီဝေယုံကိုမခြုံတော့ပဲမြမဝင့်ကျင်အပြင်းနဲ့ဖြစ်နေခဲ့ပါတယ်။အဒီလိုသူ့ရဲ့အင်မတန်အေးချမ်းပျော်ပြောင်းနေတဲ့ပုံကိုကြည့်ပြီးကျမရဲ့စိတ်ထဲမှာရုတ်တရက်ဖြစ်ပေါ်လာတာကတော့သူ့အနေနဲ့စိတ်အေးလက်သာနေနိုင်အောင်ဆိုရင်မြမပြည်ကလွဲပြီးတခြားနေရာမရှိနိုင်ဘူးဆိုတာပါပဲ။သူ့အနေနဲ့အင်္ဂလန်မှာနိုင်ငံခြားသားတယောက်အဖြစ်လုံခြုံစွာနေနိုင်ပါတယ်။ဒါပေမဲ့ဆန္ဒမရှိတရှိပေါ့။ဒါမှမဟုတ်အစိုးဆုံးအတွက်ပြင်ဆင်ရင်မြမရေချာမှာတသက်လုံးနေသွားတယ်နဲ့လी။ကျမကတော့သူ့အနေနဲ့အဲ့ဒီလိုနေသွားမှာကိုစိတ်ပူမိပါရဲ့